ဒီနေ့ကဒီချွေပိုးဧကရီယာညီမလေးလမ်းမျိုးတင်ဆက်တွင်ဆင်မေးတဲ့ဒီဇိုင်းမှာအရောင်ကလာဒီဇိုင်းကတော့ကော့ရွေးတာပေါ့နော်အချုပ်တာတော့သူချုပ်တာပါမဆိုးကတော့ကော့ကိုရွေးတာပါအဲဒါလည်းသူကသူအနေရောင်ကြိုက်တယ်ဆိုလို့ပြောလို့သူအနေရောင်လေးဝတ်ချင်တယ်လို့ပြောလို့သူကဖက်ရှင်လေးကသူအရောင်အနေရောင်ဖြစ်သွားတာပါဖြေလိုက်လေကျွန်တော်လည်းဒီချွေကြီးတွေပိုးတိုက်ကနေပြီးတော့ကျွန်တော်စပွန်ဆာကျွန်တော်သားဖတ်နေအောင်စပွန်ဆာပေးရဖြစ်ပါတယ်ဟိုဟာမလမျိုးဟုတ်ကဲ့ချွေပိုးဧကရီဟုတ်ကဲ့အဲခေစားရတော့ဒီဇိုင်းကတော့ညီမလေးကချုပ်ပေးတယ်ကျွန်တော်တို့ကအယောင်လေးရွေးပေးတယ်ဟိုစိတ်ထဲမှာပေါ်လာတဲ့အယောင်လေးပေါ့အဲပြီးခဲ့တဲ့နေ့ကဘာအယောင်ဝတ်ထားတယ်ဆိုတော့ဒီနေ့ကျတော့ဒီလိုအယောင်လေးပြောင်းပြီးတော့ဝတ်မယ်အဲ့လိုမျိုးသူကတော့သူ့အတူရွေးတာပါသူ့မေးကြည့်ပါကျွန်တော်တော့မတူအောင်အဖေနဲ့ဆိုကိုယ်တော့အမဲအောင်ယူလည်းဖြစ်ပါကျွန်တော်ပရမတူစင်လူလေးပွင့်မယ်ဆိုမဟုတ်ဘူးတားအမဲအောင်ဝှစ်ချင်တယ်အဲ့တဲ့သဘောပဲဟုတ်ကဲ့ပါအဲ့လိုဖြစ်သွားတာဟုတ်ကဲ့သူမတူရမှာပါကျွန်တော်တို့ကတော့ fashion အလားတူစိတ်မထည့်တာဘူးနော်အဲတချို့စိတ်ထည့်တဲ့မင်းသားမင်းသမီးတွေရှိမှာပါအဲညီမလေးတွေညီလေးတွေရပါစေလို့ညီညာဆုတောင်းပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်အဖေလိုပဲဆုတောင်းပေးပါတယ်ရပါစေဟုတ်ကဲ့